မကွေးတိုင်းဒေသကြီးပခုတ်ကူခိုင်ရေစကြုံမြို့နယ်တတိတောင်းကျေးရွာမှာမလ3ရက်နေ့ညပိုင်းကဖြစ်ပွားခဲ့တဲ့မိလောင်မှုဟာမလ4ရက်နေ့နနက်6နာရီခန့်မှာမိလောင်ဝနှင်းတနိုင်ငံပြည်လက်ရှိစစ်စစ်ပြီးတဲ့အခြေအနေအထိအင်ဂျီ160ကျော်မိလောင်ဆုံးရှုံးခဲ့တယ်လို့သိရပါတယ်။ မိလောင်ကျွမ်းရဟာမိဖို့မိကျွမ်းမိကျန်တွေကနေစတင်လောင်ကျွမ်းခဲ့တာဖြစ်တယ်လို့သိရပါတယ်။မိလောင်မှုနဲ့ပတ်သက်ပြီးမိဘေးအသင့်ပြည်သူတွေကလည်းအခုလိုပဲပြောကြားခဲ့ပါတယ်။ဆုံးရှုံးသွားတော့ဗျာဟိုဟာပုံမှန်တော့ရှိသေးဘူး။ဟိုကဒီပြေစောက်စရာဘာသာမရှိသေးတော့ဘူး။ဘိုးကလည်းမရှိသေးဘူးလေ။ခုကဒါပေမဲ့နေသားထိုင်ကြတော့ခုမှရှာမယ်လောက်ကရှိသေးတယ်။ဒီတရားတော့ဆောင်းလဲလို့ကျန်တာပ
တော့ဗျာဘာမှမသိစဲနိုင်ဘူးမိကဘာလို့မိကကြောကြောပြီးတော့လောင်လာဆိုတော့ပေးစားခွင့်မရလူကိုလွတ်အောင်မနေထွက်ပြေးရကြတာမိလောက်ကျမ်းမှုဟာမလ3ရက်နေ့ည8နာရီခွဲခန့်ကစတင်လောင်ကျွမ်းခဲ့ပြီးနနက်2နာရီခန့်မှာမီးထိန်နိုင်ခဲ့ကနနက်4နာရီခန့်မှာတော့မီးလုံးဝငြိမ်းသွားခဲ့တယ်လို့သိရပါတယ်။မိလောက်မှုနဲ့ပတ်သက်ပြီးတစ်ကြီးတော်ကျေးရွာအုပ်ချုပ်ရေးမှူးကလည်းခုလိုပြောပါတယ်။ဟုတ်ကဲ့ဗျာမိကကျွန်တော်တို့ကမီးချွတ်မချန်နေမီးပေါ်နေစဖြစ်သွားတာ။မီးချွတ်မချန်စဖြစ်ပြီးတော့8နာရီခွဲတော့မစလောင်တာ။မီးလောင်တာလည်းဒါအမြန်နေဗျာဟုတ်။ဒါအမြန်တော့ကျွန်တော်တို့တော်တူရလည်းဘာမှသိသိချင်းမရလာဘူး။ဘယ်ကုန်းသုံးချုံမှုတော်တော်နင်းနာပါလား။တင်ကြီးကျွန်တော်တို့စီးရင်ကတော့ပြုစုစေပေါ့ဗျာကုတော်တော်တော့ကျွန်တော်တို့စီးရင်ပြုစုတာ160တော်တော်ရတော့ပါပြီအခြေခံမြညာထက်တန်းကြောင်းခွဲထဲမှာကျွန်တော်တို့စေတေးစခန်းဖွင့်ပြီးတော့မိလောင်ပြည်သူတွေကိုနေဖို့ရစားဖို့ရအားလုံးစီစဉ်ပေးနေပါခင်ဗျာမိလောင်မှုဖြစ်ပွားရာကိုရေစကြိုမြိုင်ပခုတ်ကူပခန့်ကြီးစားတဲ့ဒေသတွေကမိသက်က25စီခန့်နဲ့မိငိမ့်သက်ခဲ့ရတယ်လို့သိရပါဗျာ